ရန်ကုန်တက္ကသိုလ်ဝန်အဝိုင်းမှာရှင်သန်ခဲ့ဘူးကြသူတိုင်းနေပါဦးလေးတောင်းကိုမသိသူကတော်တော်ရှားပါတယ်ဦးလေးတောင်းဟာရန်ကုန်တက္ကသိုလ်စာကြည့်တိုက်ရဲ့ဝိုင်းတက်တော်ရှင်ဝန်ထမ်းမှာခက်ခက်ခိုင်းနဲ့စာကြည့်တိုက်ကစာအုပ်စင်တွေကြားအမြဲတွေ့ရတဲ့အဖို့တယောက်မှုစာကြည့်တိုက်ကိုသွားတဲ့သူတိုင်းသတိထားမိတာလည်းဖြစ်ပါတယ်တလလာစာ82ချက်ရတဲ့1952ခုနှစ်ထဲကရန်ကုန်တက္ကသိုလ်စာကြည့်တိုင်းမှာအလုပ်ဝင်ခဲ့တဲ့ဦးလေးတောင်တယောက်အခုဆိုအသက်90ကျော်နေပါပြီဒီလိုတက်တန်းရှည်တာဝန်ထမ်းဆောင်ခဲ့တာကြောင့်လဲသူစာအုပ်တွေရှာပြီးခဲ့ရတဲ့သူတွေကတချို့ဆိုလူလောကတဲကတောင်ထွက်သွားကြပါပြီအဲ့ဒီလူတွေထဲမှာဥတန့်လို့အထင်ကရပုံကိုယ်တွေလည်းပါဝင်ပါတယ်ကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဥတန့်အစာကြီးတိုက်ကိုလာတိုင်းလိုအပ်တဲ့စားရက်စားတန်းတွေကိုအမြဲရှာဖွေပေးခဲ့ရတဲ့ဥတောင်းဟာဥတန့်နဲ့ပတ်သက်ပြီးအမှတ်တရတွေကိုအခုလိုပဲပြောပါတယ်ဥတန့်ဆာလာဖတ်တော်ကဒီမှာဥတန့်ဟာဆာလာဖတ်ဆရာဇော်ကြီးကဟိုဘော်လေးမောင်တော်ကြီးဆရာဇော်ကြီးကိုဟိုဘာလဲဒီလေးညာလေးပဲတည်ပြီးလိုက်ပါဆရာတော်ကြီးကိုတောင်းချောက်လိုက်ပါလို့ဆိုတော့ဆရာတော်ကြီးကိုဆရာတော်ခိုင်းရတယ်အလုပ်ပေးရတယ်လုပ်ပေးရတော့အဲ့ဒီနောက်ပိုင်းကိုနင်းပြတော့ဟိုဒီမိဒီဘုရားကိုလည်းဟိုလူရအခုဝင်ကြီးဖြစ်သွားတဲ့ဥပရှိတို့ဘာလို့ကြတော့လာလို့တဲ့စာအုပ်တွေလူကြီးတွေကိုစာအုပ်တွေကိုကျွန်တော် MA တက်တဲ့လူတွေစာအုပ်တွေကျွန်တော်ကအကုန်လုံးရှားပွက်ပေးရတယ်အဲ့လိုလုပ်ပေးရတယ်ဦးလေးတောင်ဟာအသက်60ပြည့်တဲ့1988ခုနှစ်မှာစာကြည့်တိုက်လက်ထောက်နှစ်ရာတုန်းနဲ့အငိမ့်စားယူခဲ့တာပါ။ဒါပေမဲ့တန်ရုံးစဉ်အရရန်ကုန်တက္ကသိုလ်စာကြည့်တိုက်မှာကျောင်းခွင့်ရက်တွေဆိုလာရောက်တာဝန်ထမ်းဆောင်နေသေးပါပဲ။နေစားဝန်ထမ်းတဦးအဖြစ်နဲ့နေအိမ်ရှိရာမြောက်ဒဂုံကနေရန်ကုန်တက္ကသိုလ်စာကြည့်တိုက်ကိုနေ့စဉ်မှန်မှန်လာလိရှိပြီးတော့စာကြည့်တိုက်မဖွင့်ခင်တည်းကရောက်ရှိလိရှိတာပါ။အသက်90အရွယ်ရောက်ပြီးမှမျက်စိနှလုံးတိမ်ဆွဲနေပြီးအကြအာယုံကလည်းချို့တဲ့နေပြီဖြစ်ပေမဲ့စာကြည့်တိုက်ထဲမှာကျောင်းသားတွေလိုအပ်တဲ့စာရွက်စာတမ်းတွေကိုရှာဖွေပေးနေတော့မှာပဲ။အဘကတော့ဒီစာကြီးရောက်တာ14နှစ်ပဲရှိသေးပါတော့เนาะဒီဦးလေးတောင်းလောက်တော့နှစ်မကြာဘူးနှစ်မကြာတဲ့ခါကျတော့ဘာလို့ဒီစာကြီးတည်းရောက်တယ်ဆိုတော့ကအစိမ့်သက်သက်ပဲအစိမ့်သက်ဆိုတော့ဘာလို့ဘာလို့လဲဆိုတော့ကိုမသိရဟာလေးတွေအတိဘာလေးတောင်းကိုမေးရတယ်မေးတဲ့ခါမှာဘာလေးတောင်းကဟိုးဆရာဇော်ကြီးလက်ထက်တဲကသူကစာကြီးတည်းကိုလှုပ်လာတယ်အခုဆက်တိုက်ဆက်တိုက်လှုပ်လာတဲ့အခါမှာသူကစာအုပ်တော်တော်များများကိုသိဒီရှေးအောင်စာအုပ်တွေဆိုရင်တော်တော်များများမှာသူ့ပဲမေးရတယ်သူကဘယ်လောက်ထိသိလဲဆိုရင်ဒီစာအုပ်ကအဖုံးကဘာရောင်ဆိုတာကိုသူကပြောနိုင်တယ်ဦးလေးတောင်ကရုပ်ရှင်တယောက်ဆောင်သူ့မောင်ရဲ့အကြောင်းကိုလည်းအမှတ်တရအခုလိုပဲပြောပြခဲ့ပါတယ်သူ့မောင်ကကျွန်တော်ဆလာဖတ်တယ်လေဆလာဖတ်တော့ဦးလေးတောင်ရေကျွန်တော်ဘာစာအုပ်လိုချင်တယ်ဘာစာအုပ်လိုညာဒီလိုချင်တယ်ကျွန်တော်ရှာပေးလိုက်တယ်နောက်ပြီးတော့တခါဟိုတော့ကသူ့သမီးလေးဝင်တက်တော့ဗာလဲဒီတမတက်နေတော့အဲ့တော့ဘာလဲဝလင်းရပါလားမန်းရပြီဖတ်တင်တယ်တို့လို့မန်းရပြီကျွန်တော်ယူပေးတယ်ယူပေးဒီမှာကူးကွေသွားပြီအဲ့လောက်တာမင်းလူလဲလာတဲ့ခါကျမင်းလူကမင်းလူလာတဲ့ခါကျလူပဲဟာမင်းလူဝလင်းပြီမင်းလူလာတဲ့စာဖတ်ဗလတ်ကျတယ်ဖတ်တင်တဲ့စာကိုကျွန်တော်ယူပေးရတယ်ဘာစာအုပ်ကတော့မဟုတ်ဘူးပါလေတို့လိုချင်တဲ့စာကိုတောင်းလို့ကျွန်တော်ပေးလိုက်ရတာပေါ့ဒီလိုအမှတ်တရတွေကပဲကိုလေးတောင်းတဲ့တက္ကသိုလ်စာကြည့်တိုက်ကြဖတ်မရတဲ့တန်ရုံးစင်တွေဖြစ်နေခဲ့တာပါကလစနာဘာနဲ့ရှိတာပေါ့လေဒါကလနံပါတ်လေးနဲ့ဟို200ဟိုတရားနေပြီတရားနှစ်ကဘလောက်200နှစ်ကဘလောက်အဲ့လိုရှားပေးရတယ်ဝိရိယကောင်းတဲ့ဦးလေးတောင်တယောက်ရန်ကုန်တက္ကသိုလ်စာကြည့်တိုက်ရဲ့စာအုပ်စင်တွေကြမှာရှိသမျှခွန်အားတို့နဲ့အတက်ကြွဆုံးတောင်ဝန်ထမ်းဆောင်နေအောင်မှလည်းဖြစ်ပါတယ်